အဲ့တော့တရင်အရင်တော့ငါဒီနီးကိုဘသူတွေ့သုံးခဲ့လဲဆိုလို့ရှိရင်တော့ကျွန်တော်တို့ဆရာကြီးမင်းသိမ့်ခါရဲ့တပည့်မှန်မှန်များဒီနီးကိုအားလုံးသိပါတယ်အဲ့တော့နီးစက်ရဆရာကြီးမင်းသိမ့်ခါရဲ့တပည့်မှန်မှန်များဘယ်သူမဆိုးကိုတပိတ်သားနဲ့အစိတ်သားပြအောင်မေးလို့ရပါတယ်နော်အဲ့တော့ဒီပညာရက်တွေကတော့ကျွန်တော်တို့ငငယ်တော့ကဆရာကြီးမင်းသိမ့်ခါကျွန်တော်တို့ပင်ပေးခဲ့တော့ပညာရက်ပါပဲအဲ့တော့ကံရဲ့ယုံလို့တော့မရပါဘူးထိုင်ပြီးတော့စူတောင်းနေလို့လဲကိုယ်စီကိုပဲရာမှဖုတ်ကနေတို့ကြာမလာပါဘူးအဲ့ဒီအတွက်ကြောင့်ကိုယ့်ဘက်ကလည်းဝရိယအားဆိုင်ကိုလိုပါတယ်ထိုင်ပြီးတော့စူတောင်းနေလို့ကတော့အမြုပ်ထွက်ယုံပဲရှိမှာပါဖြစ်ပါတယ်နော်အဲ့တော့ထိုင်ပြီးတော့လဲစူတောင်းသင့်ရင်လည်းတောင်းရမှာပေါ့ဗျာအဲ့တော့လှုပ်သင့်တာလည်းလှုပ်ရမှာပေါ့အဲ့တော့ကံရဲ့ထောက်ပံ့ဆိုတာကလည်းဒါအင်မတန်စမ်းကြဲတယ်ဗျာနော်တချို့ဟာတွေကတော့ဘလောက်ပဲလှုပ်လှုပ်ဖြစ်ချင်မှဖြစ်တာကိုအဲ့တော့ကျွန်တော်ပြောတဲ့ဤတိုင်းလေးလှုပ်လိုက်ပါနော်မြန်မြန်ဆန်ဆန်ကိုကို့အတွက်ကံကောင်းသွားပါလိမ့်မယ်နော်အားလုံးပဲကျွန်တော်မိတ်ဆွေတွေမင်္ဂလာပါလူတစ်ယောက်ရဲ့ဘဝမှာတက်ပြက်ပြီးရှိဆိုလို့ရှိရင်ပါပဲလုပ်ပြန်စားတော့စားတော့အဆင်မပြေတာမျိုးဖြစ်တတ်တယ်။အဲ့တော့မိတ်ကောင်းဘဝလဲလိုတာပေါ့မိတ်ဆွေကောင်းရှိလို့ရှင်ဘယ်နေရာပတ်ပတ်အဆင်ပြေတာပေါ့အဲ့တော့ကိုယ့်ရဲ့ဘဝမှာဒီတက်ဒီမိတ်ဒီနဲ့ပတ်သက်လို့ရှင်လူတိုင်းလူတိုင်းအဲ့ဒီဟာတွေနဲ့ပတ်သက်ပြီးအဆင်ပြေဖို့လိုတယ်ဗျနော်အဲ့တော့ကျွန်တော်တို့ဘေးရင်ဆရာတွေမှာလဲလောကလည်းမှာအောင်မြင်ဖို့ဖြစ်ဆိုလို့ရှင်တက်ဒီမိတ်တွေကိုကြကြနာနာဒီကြက်ကဘူလိုပါတယ်အဲ့တော့ခုနေသားသမီးမှလည်းဒီဓာတ်တွေမိတ်တွေနဲ့ပတ်သက်လို့ရှင်အောင်မြင်အောင်လုပ်လို့ရပါတယ်အဲ့ဒါကဘာလဲဆိုလို့ရှင်ကျွန်တော်တို့ဗေဒင်ဆရာတွေရေလဲသုံးသောကြေရာတမျိုးရှိပါတယ်အဲ့ဒီကြေရာကဓာတ်ကိုမိတ်အုပ်သောကြေရာပါပဲအဲ့တော့ဓာတ်ကိုမိတ်အုပ်ပြီးတော့အသုံးချမယ်ဆိုလို့ရှင်တော့ကိုယ့်ရဲ့ဘဝမှာကုမ္ပဏီလုပ်ငန်းတွေဈေးဆိုင်တွေစကူဆိုင်တွေစသည်အားဖြင့်အဲ့လိုလုပ်ငန်းဆောင်လာပြီးဒီအောင်မြင်ဖို့အတွက်ကြည်နောက်ပြီးတော့မိမိရဲ့ဘဝမှာတိုးတက်ပြောင်းလဲအောင်ပြုလုပ်သောအရာတွေလည်းပါပေါ့နော်အဲ့တော့ဓာတ်ကိုမိတ်အုပ်သောယရိယာကလည်းတော်တော်လေးကိုစွမ်းပါတယ်အဲ့ဓာတ်ဆင်းကြီးလေးပေါ့နော်အဲ့ဒီဓာတ်ဆင်းကြီးလေးကိုဒါကျွန်တော်အတူချုံးပြီးပြောပြမှာဖြစ်ပါတယ်ကျွန်တော်မိတ်ဆွေတွေကလည်းဒီဗီဒီယိုဖိုင်လေးကိုကြက်ကြက်နနပြန်ပြီးတော့ကြည့်ပါအဲ့တော့တနင်္ဂနွေစစနေစုံခုနှစ်ပါးပြီးအားလုံးဒီလိုမျိုးလုပ်လို့ရတဲ့နည်းလေးကိုကျွန်တော်ပြောပြပေးမှာဖြစ်ပါတယ်။ပထမဦးစွာတင်းငွေသားသမီးတွေအဲ့တော့တင်းငွေသားသမီးတွေလုပ်ငန်းဆောင်တာကိစ္စဝဝအောင်မြင်ဖို့ဆိုလို့ရှိရင်တစ်ထွာလောက်ရှိတော့ဝစစ်ပိုင်းလေးပေါ့နော်။အဲ့ဒီဝစစ်ပိုင်းလေးကိုရွှေချမယ်။ရွှေချပြီးတဲ့အခါမှာအထဲမှာဗာထူရမယ်ဆိုလို့ရှိရင်တော့မေယူပန်း၅ဖွင့်၊နှင်းစီပန်း၇ဖွင့်အဲ့ဒါကိုတွဲပြီးတော့ထိုးလိုက်မယ်ဆိုလို့ရှိရင်တော့ဒါမိတ်ဆွေတို့ရဲ့လုပ်ငန်းဆောင်တာပြီးပြီးဆိုင်လုပ်ငန်းကုမ္ပဏီလုပ်ငန်းစသည်အပြင်အဲ့လိုခါမျိုးလုပ်ငန်းမှန်သမျှအားလုံးအောင်ရင်တိုးတက်ပြောင်းလဲသွားပါလိမ့်မယ်တရုတ်ပြည်နဲ့ကံတွေလည်းကောင်းမွန်လာပါလိမ့်မယ်အဲ့ဒါကတော့ဘယ်ချိန်မှလုပ်ရမလဲဆိုလို့ရှိရင်တနင်္ဂနွေနေ့နဲ့9:45မိနစ်ဒီမှာအဲ့ဒီဟာလေးကိုချိန်ဆွဲမယ်ထားရှိမယ်အဆောင်ရည်ရာဖြစ်အသုံးပြုမယ်ဖြစ်ဆိုလို့ရှိရင်တော့ကံတရားရဲ့ထောက်ပံ့ကိုရရှိစေမှာဖြစ်ပါလေအဲ့တော့ကံကောင်းဖို့အတွက်ကတော့မိကိုဓာတ်အုပ်တော်ကြရားမိပါပဲဒါကတင်းငွေသားသမီးတွေကဲအဲ့တော့ကျန်တဲ့တင်းလာသားသမီးတွေကရောဘလို့ဆက်လုပ်မလဲဆိုတာကိုကျွန်တော်ဆက်ပြောပါမယ်เนาะအဲ့တော့တင်းလာသားသမီးတွေအတွက်ကတော့မိကိုဓာတ်ဥသောယရိယာမှာအဲ့တော့စစလိုပဲဝစီပိုင်းလေးတစ်ခုလိုပါတယ်အဲ့ဒီဝစီပိုင်းလေးကိုရွှေချပါမယ်အဲ့ဒီဝါကြီးတော့ပြေးတယ်မှာဘလို့လောက်ရမယ်ဆိုလို့ရှိရင်ပထမဆုံးရေထည့်မယ်ရည်ရက်ပြီးတော့ရွက်လ၄ညွန့်ထည့်မယ်ပြီးရင်မျိုးညိုပန်း၅ပွင့်ထည့်မယ်အဲ့ဒါဆိုလို့ရှိရင်ကံကောင်းဘူးအဲအဲ့ဒီနီးတိုင်းလောက်ပါနော်ဒါကတနင်္လာသားသမီးတွေကရွက်လ၄ညွန့်မျိုးညိုပန်း၅ပွင့်အဲ့ဒါလို့ဟာမျိုးပူးတွဲပြီးတော့ဝစီဘူးလေးထဲမှာထည့်ပြီးတော့ထားလိုက်မယ်ဆိုလို့ရှိရင်တော့မိတ်ဆွေတို့အတွက်ကံကောင်းစေတော့ထောက်ပံ့ကိုရရှိပါလိမ့်မယ်နော်အဲ့တော့ဝစီဘူးလိုပါတယ်ကျန်တဲ့ဟာတွေနဲ့ဘာတွေနဲ့ကြီးိုးနဲ့ထည့်သွားမလားကော်ဘူးနဲ့ထည့်သွားမလားအဲ့တော့
ဘလူဟာမိုးနဲ့ထည့်သွားမယ်မြေဦးနဲ့ထည့်ရမှာမရပါဘူးခင်ဗျာဝစီဘူးဖြစ်ဖို့လိုပါတယ်နော်အဲ့ဒါကလည်းမိမိရဲ့မွေးနေ့တနင်္လာနေ့9:45မှာအဲ့ဒါလေးကိုသေးသေးချာချာလိုရာစုတောင်းပြီးတော့လုပ်မယ်ဆိုလို့ရှိရင်တော့ဒါကံကောင်းခြင်းလက်ပွင့်ခြင်းအဲ့လိုဟာမိုးတွေဖြစ်သွားပါလိမ့်မယ်အဲ့တော့အင်္ဂါသားသမီးတွေအတွက်ကတော့ဒီလို6ညနဲ့ရွက်လာ4ညဟိုပါအဲ့ဒါဆိုလို့ရှိရင်အင်္ဂါသားသမီးတွေကံကောင်းသွားပါလိမ့်မယ်နောက်တစ်ခုကဘုရဟူသားသမီးတွေအဲ့တော့ဘုရဟူသားသမီးတွေအတွက်ကတော့ဘုရဟူသားသမီးတွေအတွက်ကတော့ကံကွန်တဲ့ညဒီလို6ညအဲ့ဒါလေးကိုတွဲပြီးတော့ဒူးစေဂျမားတဲ့ဘယ်နည်းဒီမှာလုံးအောင်လဲဆိုလို့ရှင်တော့မိမိရဲ့မွေးနေ့9:45မှာလုပ်ပါအလိုရှိအောင်ချက်ချက်နာနာစူတောင်းပါเนาะအဲ့တိုင်းလုပ်ပါနောက်ထပ်ဂျာသာပေးသားသမီးတွေအဲ့တော့ဂျာသာပေးသားသမီးများကံကောင်းဖို့အောင်မြင်ဖို့ဖြစ်ဆိုလို့ရှင်တော့ဝါဘူးလေးထဲမှာစောစောလိုပဲရေထည့်မယ်ပြီးရင်အုံတညွန့်ဂန်းကောင်တညွန့်အဲ့ဒါတွဲပြီးတော့ပို့မယ်ဆိုလို့ရှင်တော့ဂျာသာပေးသားသားသမီးတွေကံနဲ့ပတ်သက်လို့ရှိရင်အကောင်းလွန်တဲ့လွန်သွားပါလိမ့်မယ်တဲ့ဗျာအဲ့တော့ကိုယ့်အတွက်ကံကောင်းဖို့အတွက်ကတော့အဲ့ဒါလေးအရေးကြီးပါတယ်နော်အဲ့တော့ဂျာလာလေးသားသမီးတွေပြီးပြီဆိုတော့တောက်ကြသားသမီးတွေလည်းအဲ့တော့တောက်ကြသားသမီးတွေကဘာလုပ်ရမလဲဆိုလို့ရှိရင်ဇော်စိမ့်3ညွန့်ရဲ့နောက်ပြီးတော့ရွက်လာ4ညွန့်ရဲ့အဲ့ဒီဥစ္စာကိုပေါင်းပြီးတော့ထိုးလိုက်ပါအဲ့တော့ဝစီဘူးလေးထဲမှာပဲထိုးမယ်အဲ့ဒါကလည်း9:45မှာပဲလုပ်ဖို့လုပ်ရမှာဖြစ်ပါတယ်ဘယ်လေးလဲဆိုလို့ရှိရင်တော့တောက်ကြနေသည်အကောင်းဆုံးပါပဲမိမိရဲ့မွေးနေ့ဒီကံအကောင်းဆုံးပဲအချိန်ကတော့9:45ပဲအတူတူပဲเนาะဘာကြောင့်9:45ယူရဲ့3:00လဲဆိုလို့ရှိရင်တော့မိမိရဲ့မွေးနေ့9:45ဒီကိုအတွက်ကံအမြင့်ဆုံးချိန်ကံအကောင်းဆုံးချိန်ပါပဲเนาะတကယ်ကိုဆက်လက်ပြီးတော့စနေသားသမီးတွေအတွက်ကိုပြောပြပေးမှာဖြစ်ပါတယ်အဲ့တော့စနေသားသမီးတွေကံကောင်းဖို့အတွက်ဆိုလို့ရှင်တော့စနေသားသမီးတွေကမလုပ်ရမယ်ဆိုလို့ရှင်အုံတညွန့်ရဲ့ဝါလေးညွန့်ရဲ့အဲ့ဒီဥစ္စာတွဲပြီးတော့ဟိုပါအဲ့ဒါဆိုလို့ရှင်တော့မိတ်ဆွေတို့အတွက်ကံကောင်းထောက်ပံ့နေဖြစ်လာပါလိမ့်မယ်တဲ့ဖြစ်လာပါလိမ့်မယ်တဲ့ဗျာကဲဒီနည်းကိုတော့ကျွန်တော်ကျော်စင်ဟိခံကပြန်ဆက်ပေးတာဖြစ်ပါတယ်အဲ့တော့ကံရဲ့ယုံလို့တော့မရပါဘူးထိုင်ပြီးတော့စူတောင်းနေလို့လဲကိုစီကိုပဲရာမှဖုတ်ကနေတို့ကြာမလာပါဘူးအဲ့ဒီအတွက်ကြောင့်ကိုဘွက်ကလည်းဝရိယအားဆိုင်ကိုလိုပါတယ်ထိုင်ပြီးတော့ဆူတောင်းနေလို့ကတော့အနှုတ်ထွက်ယုံပဲရှိမှာပါဖြစ်ပါတယ်နော်အဲ့တော့ထိုင်ပြီးတော့လည်းဆူတောင်းသင့်ရင်လည်းတောင်းအောင်ပါဗျာအဲ့တော့လုံးတင်လာလည်းလုံးအောင်ပါပေါ့အဲ့တော့ကံရဲ့ထောက်ပံ့ဆိုတာကလည်းဒါအင်မတန်စမ်းကြယ်တယ်ဗျာနော်တချို့ဟာတွေကတော့ဘလောက်ပဲလုံဖြစ်ချင်မှဖြစ်တာကိုအဲ့တော့ကျွန်တော်ပြောတဲ့ဤတိုင်းလေးလှုပ်လိုက်ပါနော်မြန်မြန်ဆန်ဆန်ကိုကိုယ့်အတွက်ကံကောင်းသွားပါလိမ့်မယ်နော်ကဲဒီတော့ပါပဲကျွန်တော်မိတ်ဆွေတွေအဲ့တော့လူရဆန္ဒအားလုံးပြည့်စုံနိုင်ကြပါစေလို့ကျွန်တော်ကြော်လင်းခံကမေတ္တာပို့ဆုတောင်းပေးလိုက်ပါတယ်ဗျာကဲဒီတော့ပါပဲနော်တက်တာ小脚前面